ကျွန်တော်ကြီးတော့ဗျာဒီကြေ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 ညီမကြီးကနေပြီးတော့တချင်းလေးတပုံးနဲ့အခံဖြောပြေးပြီးတဲ့နောက်မှာအခုဒီပန်းစိတ်ရှိုးအလှဲတောင်းဝင်ကြသူကတော့အဆောတော့အင်ဂျိုအင်ဂျာဇယတ်ဂျူဇယတ်ဂျာသူများပေးစာကန်းစာတောင်းစနေရတဲ့တောင်းစာဘဝကနေမကြွလို့သေးတဲ့နော်အမေကျော်တွေးတော့ပါကြံစည်နေတဲ့အဆောတော့မိုးရီဖြစ်ပါတယ် ตุ๊ดดีโซแม่ทะเคียนก็ก้องสิงก็ตะบုတ်แท้กุกๆๆบัวนี่เดี๋ยวเราสิมานอไม่ติดตุ๊จีญาเข้ามาอควยยาลงไปแล้วพี่ไปครับไม่พี่บ่ไม่พี่บ่ไม่พี่บ่พิษเมียกันจ้องมะเลยเอียกันซ้องตะบုတ်แท้ บ่ ลาลาลิมาลูจินเน่จะบ่แค่ลิลารามะมะเมียนดูเด่เอากะชื่อเยลาลุกนะกะเมรมองโกเวมุมมะบวลุนุกะสุลายเมซาตองฉีสีถวยเวดีจะบ่แค่ต้องสุไดจ้าสุไกปะตูนะมะมาปะเต็งดูช้อบุญมุลาบ่ลามะอายุไดนี่ซองตมาเตียวโกเลตะดีมะยะยินเนบาซิ ဘုရားရောက်ကေဒါဘုရားရဲ့ဖြန့်လိုက်ရင်တကူလို့ဝေဝေဖြားဖြားကြီးကြီးလင်းမြေတာတတ်နဲ့ဗုဒ္ဓမြတ်စွာအောင်းသိဟာအောင်းငင်းရောက်ခမပါအဆောတော်ကမောရီရဲ့သူ့ရောက်ခမကြောင့်ကျင်ညာပြီးတဲ့နောက်မှာအခုတဖန်အလှက်ကြလာသူကတော့ မင်းလာကြိုမင်းလာကြမြောင်းကြိုမြောင်းကြပလတ်စတစ်ကောက်စားနေရတဲ့နော်ကိုတိန်ညွန့်ဖြစ်ပါတယ်အဆိုတော်တိန်ညွန့် มหาเนตตะดวาริวินเนี่ยตะชิ้นอยู่อุษาไปล่ะจ้ะตะลันกว่าบาดีอตาเล็กไก่เสร็จจ๋าวะล่ะเมียเพิ่นแท้เว้ยตะชิ้นอุษาไปล่ะเมียชื่อซงเจรหมูเลยดีมันน่ะเมินบาอจ้วย2000ชื่อดีมันน่ะเมินเนี่ยอจ้วย2000กว่าชื่อ ตุ๊กก็ดูเต็มมาแล้วมั้ยแม้ช่วยจ่อดิกูจะญ่อนี่พี่รอตู้มาอจุชิยะจองนี่ตินเสร็จลูกพี่บาพี่อะกูจะพันเยสีแลต้นพี่รอญ่อเปลี่ยนเสียเบ้มาจั่วต้วนเล่สิมาอภีซวยเนี่ยดิอสรก็สิงโยตู่เน็ดตะยาทะคินตะบงเนี่ยจีนะอ้าหยังเผาะพี่บะแม้เด้ลูกดออะเปาะไคหน่าเบ้ တမာရောမှာပြောတယ်ဆိုလေမုံရီမုံရီတမာချင်းကိုတို့မာလာမုံလာချင်းကိုတို့မာလာစင်းစင်းစားစားပြောတချင်းဆိုပါဆိုပါမိဗာများရှိလာပြီးတော့တမာချင်းနေမုံလာချင်းနေလာရောက်နေရပြီဒုက္ခအဲ့ဒါလို့ဒီဆိုပြီးရနောက်မှာအခုတကမိဗာများမျောလင်းတောင်းတနေတဲ့နံပါတ်ကြီးစိတ်ရှိုးအဆိုးတော် စင်ကာပူမှာ9កောက်ကျပန်တိုကျိုမြို့မှာလည်းအခေါက်20ကျွန်တော်မလေးရှားယူရီယာထိုင်းဘုံပြည်သစ်ဘယ်နဲ့ညနေမှာအခေါက်ကမကြီးနိုင်နဲ့နိုင်ငံသားပြန်အဆိုတော့အင်တာနက်ရှင်နယ်မော့စ်ဖြစ်ပါတယ်သူတီဆိုမဲ့တချင်းလေးရဲ့ခေါင်းစဉ်ကတော့အကြီးလှမ်းပဲတဲ့ สาอูตะชิ้นโออจี้หลั่นเมเด้เฮ้เลดดี้วันโดตัตติยะเล่นิญโญจิ่งจิ่งจ้องเด้คายั่วลั่นตะเบ้มาชาลัลลาสาอูโดตะเกจิ้มมาเด้ยะกะชิ้นโลลาชาลัลลา
chile tan ba ta u meong tha ja bi u ma dwe da ja bi u ye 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 tri ya lai ta sa u ye dun dun pi ba bi ဟုတ်ကျွန်တော်တို့ဟာသညီနောင်များရဲ့တည်တံသာဆွေရှုစီစီကိုပြီးဆုံးပါပြီ။ဟုတ်ကျွန်တော်တို့ဆက်လက်ပြီးတော့ရှုစားမှာကျွန်တော်တို့ဂျပန်နိုင်ငံမှာအိုရှင်လေးနဲ့မြန်မာအတန်းနဲ့ဆွေးနွေးကံဖြစ်ပါ။ဒီတော့အိုရှင်လေးကငယ်စဉ်ဘဝကနေပြီးတော့ကြည်လာသည့်အထိအိုရှင်ရဲ့ဘဝလေးရလေတော်တော်လေးကိုတနာစရာကောင်းပါ။အဲ့ဒီအိုရှင်ရဲ့ဘဝလေးတနာစရာကောင်းလို့ကျွန်တော်တို့ကစိတ်ဝင်စားန
ဒီကြောင့်ဘာလို့လဲဆိုတော့ကျွန်တော်တို့တိတိကျကျမြန်မာတန်နဲ့ဆွေးနွေးခံဖြစ်ပါတယ်ဒီတော့အိုရှင်လာတဲ့အခါမှာကျွန်တော်တို့ဗမာပြည်သူပြည်သားပေါင်းကလက်ခုပ်လက်ဝါးနဲ့လဲကျွန်တော်တို့တီးပြီးတော့ကြိုးစိုးဈေးကြီးမာတယ်အိုရှင်ကိုလည်းကျွန်တော်တို့ဗမာပြည်အောင်ပြိပိပြီးခေါ်ထားပါတယ်မကြခင်မှာကျွန်တော်တို့အိုရှင်လေးလာပါလိမ့်မယ်အော်အိုရှင်ကြွပါအိုရှင် Uji kalafli. Oh. โอชิมาลาเกจอญญาลาတော့စိတ်မရှိပါနဲ့ကျွန်တော်တို့မြန်မာအတိုင်းညင်ပြည့်တယ်လို့ပါโอชิมပိတ်တန်နဲ့မိတ်ဆက်ပါဟုတ်ကြီးကလန်ဖလင်းသူကြီးရမလားโอชิมကြီးရမလားမသိဘူး ပြောတော့အိုရှင်ဆိုပြီးသူ့ဤထွက်ကြောညာနေဟောအိုရှင်ဂျပန်လိုလေးနည်းနည်းပြတ်ပါနီယူဝါယူဝါအီရှူဝါအဂျန်နမိုတိုအိုရှင်အိုရှင်ငငယ်လေးကြာဆက်ပြီးတော့ရုပ်ရှင်ရိုက်လာတော့ဗောဒရိုက်တာကဘလူးအဲကျွန်တော်တို့အကြမ်းတဲ့သေုပ်ဆောင်တွေကိုလည်းမိတ်ဆက်ပေးပါဒါတော့အိုရှင်ဝင်ကျေးဇူးတင်လို့မဆိုပါဘူးလာပါအိုရှင်အိုရှင်ကိုတခုပေးပါစေအိုက်ကတုကုဆိုင်မှာ တဲ့ဘယ်ဟဲ့တဘူတော့ဒါတဘူတော့ဝါလာဟာလာကေတာဟိုလေဒီပေရပါတယ်တို့တီယူရမ်းပြောတယ်အိုရှင်အနောက်နေတာပါသူကလည်းပြောတတ်လို့အိုရှင်ကျွန်တော်တခုမေးပြရသေးမေးပါဗာမေးအိုရှင်ဘာကြီးကိုမေးလို့ခေါ်လဲဟင်အိုကြီးဆန်အိုကြီးဆန်ဂျပန်လိုအိုကြီးဆန်ဘာကြီးဘာကြီးဦးလေးကြဦးပတ်ဆန်ကိုပတ်ဆန် ဩပါစံဩပါစံဩပါစံဒါဦးလေးဦးလေးအော်ကျေးဇူးတင်ပါတယ်ဆိုတော့အဲ့ဒီကတော့ကိုဆိုင်ပါအော်ဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒီကတော့ကိုဆိုင်ပါအဲဒါကျေးဇူးဖူကြီးကလာဖလင်းဩရှင်ကိုကြည့်ခြင်းနဲ့ပရိသတ်ကဩရှင်ကိုမကြည့်အောင်အဲ့ဒီကလာဖလင်းမဲ့ကြော်ညာနေတာတွေ့ပါတယ်เนาะပရိသတ်က လိုက်ကိုတည်တယ်အဲ့တော့အိုရှင်ကလည်းအာနာပါတယ်ပရိသတ်ကိုဒီဖလင်းကြီးကဝန်းပြီးကြော်ညာနေဒီတခါကျတော့ပရိသတ်ကိုအာနာတော့ပြီပရိသတ်ကိုအပူမကပ်ဘူး